မမေကပြောပါတယ်ဒီအလုပ်ကိုနေအများဆုံးလုပ်လို့ရ3နှစ်ပေါ်တယ်။နေရကိုဘယ်သူမှ online မှာကြိုင်မကြည့်ကြဘူးလေ။အဲ့ဒီစီးပွားရေးပြောင်းရင်ပြောင်းတယ်။သူပြောလဲမမေတက်က20ခွန်ပြည့်ရောမှာဆိုလေ30လောက်ဆိုဘယ်သူမှနေမိတ်ကလေးနာမကြည့်ကြတော့ဘူးတဲ့။အဲ့တော့မင်းသမီးလောက်ရင်လောလုပ်လို့ရှိရင် live site ပဲပြောင်းရင်ပြောင်းပေါ့နော်။လူတွေကိုယူအောင်လုပ်နေအမြဲစမ်းနေအောင်ပဲနေရ။နေချင်းမှာကလေရုပ်ရှင်သားအခု3-5ရရှိပြီ။တခါမှအိမ်ကအမေရလိုက်တယ်မရှိဘူး။တော်လို့ရှိရင်သူများရေဆိုသူများအမေပါရန်ဝမ်းတာလေ။ဟောထမင်းနေခွန်ကြွေးရမြင်လို့ရှိရင်လိုချင်လိုက်တာကြအမေကို phone ဆက်အမေသမီးကိုလာပါဆို။နေတိုက်ရင်နေတာရေမလို့ဆိုတော့ပြောလိုက်။တခါမှနေချင်းမမရှူတင်မလိုက်ဘူး။ဓာတ်ပုံရိုက်လည်းမလိုက်ဘူး။ချော်ညာလည်းမပြ။နေလုံးနေလုံးငါတို့လုံးငါတို့လုံးပဲ။နေလုံးကိုနေဟာနေအကောင်းဆုံးလုံးငါတို့လည်းငါတို့လုံးအကောင်းဆုံးလုံးပဲပေါ့နော်။အခုတော့အဲ့မေ press show လေးလာမယ်ကြည့်ပေးပါဆိုအရင်ကြည့်မယ်တဲ့။အရင်ကြည့်မယ်မအောင်ကြည့်ရဲနေရော online ကကြည့်လိုက်ရင်နေလောက်တာကောင်းလားမကောင်းလားသိရရဲတဲ့ comment တွေဖတ်လိုက်ရုံပဲအဲ့တော့ငါအားရလာခဲ့မယ်မအားမအားလာဘူးတဲ့အဲ့လို supporting ပဲဟိုနည်းနည်းခန်းစားချက်ဘူးလို့ရှိတယ်ခန်းစားချက်ဆိုငငယ်လေးတွေကနေကြည့်မိပါနေကြည့်အဲ့လို train လုပ်ခဲ့တာငငယ်လေး3-4တန်းနေရကျောင်းပါလေကျောင်းနှစ်စင်ကြီးကျောင်းလာကတွင်တော့တယောက်ထဲအပ်ခဲ့ရတာဆရာမတော်လို့ရှိရင်အတန်းမိုင်ဆရာမအမြဲပြောရဲတမိမမေရောဆိုကားပေါ်မှာကားမှာဆောက်ဆန်လေး3,500လောက်တွေ့ရပြန်လာအဲ့လိုမျိုးငငယ်လေးတွေ train ခဲ့ကိုချက်ကိုပေါ်ရက်တည်နိုင်ဖို့အတွက် train ခဲ့ငင်းတော့လည်းအမားကြီးအများကြီးလုပ်ဘူးရဲ့အဲ့အမားကြီးကအမေကနေပါအဲ့ကနေဘာလေးလာပြည်လဲအေးအဲ့ဒါကိုကကို self study ဒီကနေပဲကိုကကို lesson ကိုကပြန်ယူပြီးတော့လုပ်ခဲ့တဲ့အတွက်ဒီချိန်ဒီမှာလည်းသူများရဲ့ဆိုလို့ရှိရင်တော့တနာမှာပေါ့နော်ဒါပေမဲ့နေကြတနာဖို့ပြောရမှာမဟုတ်နေကြီးပွားတယ်လို့ရဲ့အဲ့ဒါကိုလည်းနေကြအဆင်ပြေကိုချက်ကိုပေါ်ရက်တည်နိုင်အောင်သူတို့ဘက်ကအများကြီး train ပေးခဲ့ပါတယ်မရှိဘူးအဲ့ဒါကြောင့်လဲဆိုးတာလေကိုလို့ရှိရင်တော့ကိုလုံးမယ်လုတ်ရဲတယ်ကင်ရဲတယ်အမားလည်းမကြောက်ဘူးဆိုတော့အဲ့စိတ်ကငေးလေးရဲ့ရိတ်သွင်းပေးထားတယ်ပေါ့နော်အဲ့ဒါကြောင့်လဲဆိုးတယ်ဆိုတာပေါ့နော်ငယ်တော့အဲ့လိုမျိုးပြောခိုင်းပေးမယ်သူတို့ကနေကြီးဒီလိုမျိုးဖြစ်တည်လာတာဒီလိုမျိုးရက်တည်လာတာသူတို့ကိုယ်ရင်လဲကျင်းနေပါတယ်လာတော့မှာပါဒီနေ့မကတော့ငယ်လာတော့မှာပါအဲ့ကြောင့်နေကြအများကြီးပြောပြချင်းနေတဲ့နေကြီးကိုနေကြီးတင်းနေကြီးမှာတင်းဖြော်ကုန်လို့ကခဏလေးငြိမ်နေလိုက်အောင်ဆိုလို့ငြိမ်နေအရန်ပြောချင်းနေခုတော့ပြောပြချင်းနေဘာလို့ချင်းနေဆိုတာလာတော့မှာနောက်တပတ်နှစ်ပတ်လောက်နေစတော့ပါနေကြီးကလည်းမျောလဲနေတယ်နေကြီးချစ်လေးကြီးကြောင့်နေကြီးလှုပ်ထားတာပါလို့လုံးဝသူတို့ရေလုံးဝအာရန်တက်ပြီးတော့ဟာနေကြီးကဒီလိုမျိုးလှုပ်ပါလားဆိုပြီးစချင်တာပြီးတော့နေကြစလို့ရှိရင်အဲဒါကြောင့်လည်းနေကြီးနှစ်နှစ်လောက်အချိန်ယူသွားတာပေါ့နော်အစကိုပိုင် brand ထုတ်မယ်ကိုပိုင် brand ထုတ်မယ်ဆိုပြီးလှုပ်တယ်အခုနေကြီးဒီနှစ်မကုန်ခင်မှာထွက်ပြီးလို့ရှိရင်တောက်ရှောက်နေကြီး brand နေ product တွေထွက်တော့မှာပါဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဟာကျွတ်တည်င်းကျွတ်ပေါ့နော်တည်င်းကျွတ်မှာအကုန်လုံးအားလည်းရတဲ့အချိန်တွေဖြစ်တဲ့အတွက်အကုန်လုံးလည်းငြိမ်နေကြရဲမိသားစုနဲ့အချိန်ဖြုံးနေကြရဲနေကြီးဝင်လည်းမိသားစုနဲ့အချိန်ဖြုံးနေရပါလို့အဲကြောင့်နေကြီးက online ပေါ်မှာ active တိတ်ပြင်နားလည်းပေးပါလို့ဒါပေမဲ့နေကြီးဒီ November လောက်ကနေစပြီးတော့နေကြီး brand ကြီးအလုပ်တွေအများကြီးရှိပါရဲ့လို့ကြည့်ချင်းအားပေးကြပါအောင်လို့ပြောချင်ပါတယ်